Ukraine Tamjan Tose Jow Russia season ago Pyongle ma ma hop bu lo Tamara Vladimir Putin ga tu ye patama zon lung tu mat che ma pyo so khe ba de. A shin myo Kharkiv data ma 6 ye atwin Ukraine tat phwe win di 200 km 8000 chaw go tain pai nan khe bi me. Donbas data go tho sit sin mu ga lan chaw man bo ma sat shi ni se phit de lo pyo khe da ba. Donbas ma chano ro ye tho sit sin mu ri ga ye ma twa ba bu. Tru ga a shin houn ne shei go to ni de. Da bi me tru ga nem mi di go tphi phi ne po po bi tain pai ni ba de lo Uzbekistan thait di asiwe api ma Putin ga pyo khe ba de. Ukraine a shei pai ga Donbas ဆမ်မှုဒေတာမှာရုရှားကျူးကျော်မှုရဲ့အဓိကနေရာဖြစ်ပြီးရုရှားစကားပြောသူတွေကိုလူမျိုးတုံးတက်ဖြတ်မှုကနေခေတင်ဖို့လိုအပ်တယ်လို့ပူတင်ကမှောင်ရင်းပြောဆိုထားတာပါ။ဒွန်ဘတ်စ်နေရာတချို့ကိုရုရှားတော်တော်နောက်ခံပြူထားတဲ့ခွဲထွက်ရေးသမားတွေဟာပြီးခဲ့တဲ့နှစ်ပတ်ဆက်လေးခုနှစ်ကတည်းကတိမ်ပိုက်ထားခဲ့တာဖြစ်ပြီးယူကရိန်းရဲ့တံပြန်တိုက်ခိုက်မှုစတင်ခဲ့တဲ့ခါကီဖ်ဒေတာမှာဒ
ရှာဟာလက်ရှိအချိန်ထိယူကရိန်းကိုစစ်ကြေညာတာမလုပ်သေးပဲသူတို့ရဲ့ကျူးကျော်မှုကိုတော့အထူးစစ်ဆင်ရေးလိုတာပြောဆိုထားတာတွေရှိနေတာဖြစ်ပါတယ်ဒါပေမဲ့ရုရှားရဲ့ဆုံးရှုံးမှုတွေကြောင့်ကရင်ဘလင်ကိုထောက်ခံတဲ့မှတ်ချက်ပေးသူတချို့ဟာတပ်ဖွဲ့ဝင်တွေပုံမှုစုဆောင်းဖို့တောင်းဆိုခဲ့ကြတယ်လို့မကြာသေးခင်ကပေါက်ကြားခဲ့တဲ့ရုပ်သံဖိုင်မှာလည်းရုရှားဟာစစ်တိုက်လို့တဲ့အမျ